Hello, Aloma Mangalava, Touch City PS channel and Piana Jusovare. General Kamia will be my original computer screen recorded only to the bono. And my general good at Harapin a lady whom here will be a Kama general. Saria Tini carry mu no lumim general zoom in the all to be raw, don't be raw. A chair Haliwono. Ale Sarani a chair Haliwo, you know, Piapido of Chapare.ကျွန်တော်ဒီဟာကအရင်ကျွန်တော်ဗီဒီယိုတွေမှာကျွန်တော်မသုံးဖြစ်လိုက်ဘူးเนาะတရိပ်တစ်ချက်လွတ်သွားတယ်အဲ့ဒီအတွက်ကျွန်တော်ကိုတယောက်ကဒီ comment မှာကျွန်တော်ကိုအကြံပေးတယ်ပေါ့เนาะအခုလိုမျိုးကျွန်တော်အကြံပေးတဲ့အတွက်လည်းကိုအများကြီးကျေးဇူးတင်ပါတယ်ဟိုနောက်ဗီဒီယိုမှာဆိုလို့ရှိရင်ကျွန်တော်အဲ့လိုမျိုးဒီ zoom in zoom out သုံးပြီးတော့ရှင်းရှင်းလင်းလင်းဖြစ်အောင်ကျွန်တော်ကြိုးစားပါမယ်ခင်ဗျာဒါဆိုလို့ရှိရင်เนาะကျွန်တော် zoom in zoom out လုပ်ဖို့အတွက်ကျွန်တော်ဒီအောင်နာလေးဟာဒီ star key လေးပေါ့နော်ဒါဟာ star key ခေါ်ပါတယ်ဒီဟာလေးပေါ့နော်ဒီဟာလေးက star key ခေါ်ပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ခါကျွန်တော်တို့ဒီနားလေးက setting ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ setting ကိုနှိပ်ပေးရတဲ့ system ထဲကိုတိုက်ဝင်မှာပေါ့နော်တိုက်ဝင်မှာဖြစ်တဲ့အတွက်ဒီနားလေးကဒီdisplay ကြောင်းနဲ့ရှင်းပြခြင်းတယ်เนาะအားလေးဒီတစ်ချက်နှိပ်ပေးလိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်เนาะကျွန်တော်ဒီဖက်မှာဒီဟာရအရင်တော့ရှင်းပြီးသားပဲဒါပေမဲ့ဒီ screen ဒီ zoom in all over ချိန်မှာကျွန်တော်ဒီဟာလေးတွေပေါ့เนาะဒီဟာလေးတွေကကျွန်တော်တို့အခုကျွန်တော်ဒီ150 size ဆိုတဲ့ဟာကပုံမှန် size ဖြစ်ပါတယ်ဒီအပေါ်က125အဲ့တော့ထားလိုက်မယ်ဆိုလို့ရှိရင်เนาะဒီကျွန်တော်တို့တခြားစာသားလေးတွေပေါ့เนาะဒါစာသားလေးတွေကတီးသွားပူပြီးတော့တီးသွားပါမယ်ပြီးတော့ဒီ185ထားလိုက်မယ်ဆိုလို့ရှိရင်190ဒီစကလုံးတွေကပူပြီးကြီးလာမယ်ပေါ့เนาะဒါ150ကတော့ကျွန်တော်ပုံမှန် size ပါပဲဒါဆိုလို့ရှိရင်တော့ကျွန်တော်ဒီ150ပဲထားရအောင်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီ zoom in zoom out လို့ဖို့အတွက်ကျွန်တော်တို့ဘယ်ကိုသွားရမလဲဆိုလို့ရှိရင်တော့ကျွန်တော်ဒီလူပူဆန်လေးနဲ့ပေါ့เนาะဒီ accessibility ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဟုတ်ကဲ့ဒီ accessibility ကိုတစ်ချက်နှိပ်တာနဲ့ဒီဖက်ဟာလေးတွေကြာလာမယ်ပေါ့နော်အဲ့ဒါထဲမှာဆိုလို့ရှိရင်เนาะကျွန်တော်တို့တခြားဟာတွေကအဲ့လောက်ထိပြင်စရာမလိုပါဘူးသူကပုံမှန် site တွေပဲပေါ့နော်ဒါဆိုလို့ရှိရင်เนาะကျွန်တော်ဒီက plus ပူဆန်လေးနဲ့ဒီ magnifier လေးကိုဒီ magnifier လေးပေါ့နော်ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါဟုတ်ကဲ့ဒီလိုတစ်ချက်နှိပ်တာနဲ့ဆိုလို့ရှိရင်เนาะအခုကကျွန်တော်ဒီဟာဖွင့်ထားရတယ်ပေါ့နော်ဒီ zoom in zoom out ကိုဖွင့်ထားတဲ့ဒီလိုပုံနေတာပါဒီလိုဝင်တာနဲ့ဒီလိုလေး off လေးဖြစ်နေလိမ့်မယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်ဒီလိုမျိုးဖွင့်ပေးလိုက်ပါဖွင့်ပေးပြီဆိုတာနဲ့သူကဒီလိုမျိုးဟာလေးပေါ့နော်ဒီနာဒီ button လေးကိုပေါ်နေမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဒီဘားလေးကိုကျွန်တော်တို့ video screen record လုပ်တဲ့အချိန်မှာမပေါ်စီချင်တဲ့အတွက်ဒီ minimize နဲ့ကျွန်တော်တို့အောက်ကိုတင်လိုက်ပါဒီလိုလေးဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ zoom in zoom out လို့ရသွားပြီပေါ့နော်ဒီလိုမျိုး zoom in zoom out လို့ရသွားပြီဒီမှာတစ်ချက်ကကျွန်တော်တို့ကိုပြချင်တဲ့ဟာလေးပေါ့နော်ဒီ system ဟာလေးဒီဟာလေးကိုကျွန်တော်တို့ဒီsystem လေးကိုပြချင်တယ်ဆိုလို့ရှိရင်သူနီးနီးကပြချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုပြချင်တဲ့နေရာကို mouse လေးဒီလိုတစ်ချက်တင်ပေးလိုက်ပေါ့နော်မနှိပ်ပဲနဲ့ mouse လေးတင်လိုက် mouse တင်ပြီးတော့ကျွန်တော်တို့ဒီ keyboard ထက်က window key ကိုနှိပ် window key ကိုဖြီးထားမလွှတ်ပဲနဲ့ကျွန်တော်တို့ဒီ plus လေးကိုအပေါင်းလက်ခဏလေးကိုသွားနှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ချဲလာလိုက်ပဲပြီးတော့ကျွန်တော်တို့ပြန်ပြီးတော့ကျုံးစိတ်ချင်တယ်ဆိုလို့ရှိရင်တော့ဒီ window key လေးကိုပဲဖြီးပြီးတော့ minus လေးနဲ့ကျွန်တော်ပြန်ပြီးကျုံသွားမှာဖြစ်ပါတယ်အဲ့လိုလေးအလုပ်သွားတာပေါ့နော်ကျွန်တော်တို့ဒီဟာတစ်ဖက်မှာဆိုလို့ရှိရင်ဒီပြင်မှာဆိုလို့ရှိရင်လည်းကိုကျဲနေရာကိုဒီဟာလေးပေါ့နော်ဒီဟာလေးကိုကျွန်တော်တို့ကပြချင်တယ်ဆိုလို့ရှိရင်တော့ mouse လေးနဲ့ဒီလိုတင်ပြီးတော့ window key ကိုဖြီးထားပြီးတော့ plus လေးကိုဒီလိုအပေါ်ဟာဒီလိုမျိုးတိမပေါ်တော့ဘူးဆိုလို့ရှိရင်တော့ဒီလို mouse လေးနဲ့လှုပ်ပြီးရဆိုရှင်ကိုလုံးပေါ်လာပါလိမ့်မယ်ပြီးတော့ပြန်ကျုံးရှင်နေဆိုလို့ရှိရင်တော့ဆောနာအတိုင်းပဲ window key ကိုဖြီးထားပြီးတော့ minus ဒီလိုလေးတွားရတာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီသင်ခန်းစာလေးကအရင်လည်းလွယ်ပါတယ်ပြီးတော့အကျုံးလည်းတော့ဝင်မယ်ထင်ပါတယ်ကျွန်တော်လိုမျိုးခုလို့ကိုတက်ထားတဲ့ပညာလေးတွေကိုမျှဝေပေးရတဲ့သူတွေအတွက်ပြီးတော့ဒီ video screen recording
သုံးတဲ့သူတွေတက်ဆိုလို့ရှိရင်တော့အဲ့ဒီ zoom in zoom out လုံးနည်းလဲတော်တော်လေးအတုံးတဲပါတယ်ဟုတ်ကဲ့ပါခင်ဗျာခုလိုကျွန်တော်ဗီဒီယိုကိုဆုံးနေထီကြည့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဒီကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးနဲ့ပါဝင်ကူညီပေးကြဖို့အတွက်လည်းအရောက်စီတိုင်းကိုတောင်းခံချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်